အားလုံးပဲမင်္ဂလာပါအင်းကြီးမြေ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်း2ရဲ့ Lesson-13 ပဲဖြစ်ပါတယ်ဆိုတော့ပုဒ်စာနံပါတ်3လေးကိုဆက်လက်လေ့လာလိုက်ရအောင်ပုဒ်စာနံပါတ်3မှာအောက်ပါကိန်းများဤစာခွဲကိန်းများကိုရှာပါပေးထားသောကိန်းတွေရဲ့စာခွဲကိန်းကိုလိုချင်တာပဲဖြစ်ပါတယ်ဆရာတို့စာခွဲကိန်းတန်ဖိုးရှာတဲ့အခါမှာရှာတဲ့နည်းလမ်း2မျိုးရှိပါတယ်ဆရာပြောကြားထားပြီးသားပါရိုးရိုးနည်းလမ်းသုံးလို့ရတယ် prime factorization နည်းလမ်းကိုသုံးလို့ရတယ်ဒီမှာသူဥပမာလေးပေးထားပါတယ်ပေးထားသောဥပမာဒီဆရာတို့ကရိုးရိုးနည်းလမ်းကိုအသုံးပြုထားခြင်းပဲဖြစ်ပါတယ်64 ဤစာခွဲကိန်းကိုလိုချင်64ကိုအပြတ်စားနိုင်သောကိန်းမှန်သမျှသည်64ရဲ့စာခွဲကိန်းပဲဖြစ်ပါတယ်ရိုးရိုးနည်းလမ်းတိုင်းပဲသွားပါမယ်1 into 64 10နဲ့စားလို့ပြတ်ပါတယ်2 into 32 2နဲ့စားလို့ပြတ်ပါတယ်4 into 16 4နဲ့စားလို့လည်းပြတ်ပါတယ်8 into 8ယခုလိုလေးတပတ်ပြည့်သွားရင်64ရဲ့စာခွဲကိန်းဒီကုန်သွားပါပြီဒါပြင်မရှိတော့ပါဘူးဒါကိုနားလည်ရပါမယ်ဒါဆိုရင်64ဤစာခွဲကိန်းများကိုပြောပါဆိုရင်ဆရာတို့က1ပါမယ်2ပါမယ်4ပါမယ်ဒီမှာ8ဒီဆရာတို့နှစ်ခါဖြစ်နေပါတယ်ထက်ခါပါရင်တစ်ချိန်ပဲယူပါမယ်ဒါဆိုရင်ဆရာတို့က8ကိုတစ်ချိန်ယူပါမယ်16ပါမယ်32ပါမယ်64ပါမယ်ဒါကြောင့်64ဤစာခွဲကိန်းများသည်1, 2, 4, 8, 16, 32, 64ပဲဖြစ်ပါတယ်ယခုလိုလေးသူပေးထားတဲ့ဥပမာတိုင်းလေးဆရာတို့ရှာပေးရမှာပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့နံပါတ်ခါခွေလေ့လာကြည့်ရအောင်နံပါတ်ခါခွေမှာလိုချင်တာဒီ18 ဤစာခွဲကိန်းပဲဖြစ်ပါတယ်18 ဤစာခွဲကိန်းဆိုတာတဲ့18ကိုအပြတ်စားနိုင်သောကိန်းမှန်သမျှဒီ18ရဲ့စာခွဲကိန်းပဲဖြစ်ပါတယ်ဒါကြောင့်ဆရာတို့က1နဲ့ပြတ်ပါတယ်ဒါကြောင့်ဆရာကရေးလိုက်ပါပြီ1 into 18မှာ2နဲ့လည်းပြတ်ပါတယ်2 9လီ18ပါ3နဲ့လည်းပြတ်ပါတယ်3 6လီ18ပါ4ပြတ်သလား4နဲ့မပြတ်ပါဘူး5ပြတ်သလား5မပြတ်ပါဘူး6တပတ်ပြည့်သွားပါပြီဒါဆိုရင်ဆရာတို့က18ရဲ့စာခွဲကိန်းဒီဒါပါပဲ80ရဲ့စာခွဲကိန်းဘယ်နှလုံးရှိတယ်လဲဆိုဆရာတို့6လုံးရှိပါတယ်1ရဲ့2ရဲ့3ရဲ့4ရဲ့9ရဲ့18ရဲ့ပဲဖြစ်ပါတယ်ဒါကိုနားလည်ရပါမယ်ဒါကြောင့်ဆရာတို့က18 ဤစာခွဲကိန်းများကိုဖော်ပြပါဆိုရင်ဆရာတို့ဒီ1, 2, 3, 6, 9, 18ပဲဖြစ်ပါတယ်နံပါတ်ကငယ်24ရဲ့စာခွဲကိန်းကိုလိုချင်တာပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့က24 equal 1နဲ့ပြတ်ပါတယ်1 into 24 2နဲ့လည်းပြတ်ပါတယ်2တလီ2နှစ်လီပါ3 8လီ24ပါ4နဲ့ပြတ်လား4နဲ့လည်းပြတ်ပါတယ်4 6လီ24ပါ9နဲ့ပြတ်လား9နဲ့မပြတ်ပါဘူးဒါဆိုရင်ဆရာတို့က6နဲ့ပြတ်ပါတယ်တပတ်ပြန်လေသွားပါပြီဒါကြောင့်24 is စာခွဲကိန်းဒီဆရာတို့က8လုံးရှိပါတယ်1ရဲ့2ရဲ့3ရဲ့4ရဲ့6ရဲ့8ရဲ့12ရဲ့24ရဲ့ပဲဖြစ်ပါတယ်ဒါကြောင့်24 is စာခွဲကိန်းများကိုပြောပါဆိုရင်1, 2, 3, 4, 6, 8, 12, ပဲဖြစ်ပါတယ်နောက်ဆုံးတစ်ပုဒ်နံပါတ်ကကြီး96ရဲ့စာခွဲကိန်းကိုလိုချင်တာပဲဖြစ်ပါတယ်ဒါကြောင့်96 equal 1 into 96ပါစုံကိန်းဖြစ်သည့်အတွက်2နဲ့စားလို့ပြတ်ပါတယ်2 4လီ8ပါ2 8လီ16ပါဆရာတို့3နဲ့စားလို့ပြတ်လား3နဲ့လည်းပြတ်ပါတယ်3 3လီကို3 2လီ6ပါ4နဲ့ပြတ်သလားဆရာတို့4နဲ့လည်းပြတ်ပါတယ်4 into 4 2လီဒီ8ပါ4 4လီက16ပဲဖြစ်ပါတယ်9နဲ့ပြက်လားဆရာတို့9နဲ့မပြက်ပါဘူးဒါဆိုရင်ဆရာတို့6နဲ့ပြက်လားစဉ်းစားပါမယ်ဆရာဒီအောက်မှာရေးလိုက်ပါမယ်6 into 6တလီက6ပါထွီးချင်းပါတယ်6 6လီ36ပါခွန်နဲ့ပြက်လားဆရာတို့ခွန်နဲ့မပြက်ပါဘူး8နဲ့ပြက်ပါတယ်8 into 8တလီက8ပါတိကျွင်းပါတယ်8နှစ်လီ16ပါနောက်တော့ဆရာတို့6နဲ့ပြက်လား6နဲ့မပြတ်ပါဘူး10နဲ့ပြတ်လား10နဲ့လည်းမပြတ်ပါဘူး17နဲ့ပြတ်လား17နဲ့လည်းမပြတ်ပါဘူးဒါဆိုရင်ဆရာတို့က12တပတ်ပြန်လေသွားပါပြီ96ရဲ့စာခွဲကိန်းအလုံးဒီ2 4 6 8 10 12လုံးပဲဖြစ်ပါတယ်ဒါကြောင့်96ရဲ့စာခွဲကိန်းများကိုပြောပါဆိုရင်1, 2, 3, 4, 6, 8, 12, 16, 24, 32,
48,96 ပဲဖြစ်ပါတယ်ပု္ပ္ပာနံပါတ်3ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ကိန်းတစ်ခုဤစာခွဲကိန်းဆိုတာတဲ့ထိုကိန်းကိုအပြတ်စားနိုင်သောကိန်းမှန်သမျှသည်ထိုကိန်းရဲ့စာခွဲကိန်းပဲဖြစ်ပါတယ်စနစ်ဤစာခွဲကိန်းဆိုတာစနစ်ကိုအပြတ်စားနိုင်သောကိန်းမှန်သမျှသည်စနစ်ရဲ့စာခွဲကိန်းမှာဒါကိုသိထားပါမယ်ဒါဆိုရင်ဆရာတို့ကဒီနံပါတ်3ပု္ပ္ပာရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ